မျိုးရင်းမှာလဲစီးကျင်တယ်။ဒီလေးလေးတွားကျင်တယ်။စီသားနှောင်းကလဲတက်တာရမယ်ဆိုတော့ဘလို့ကောင်းမျိုးစီးကောင်းလဲ။အဲ့လိုမျိုးစဉ်းစားနေပိတ်သက်တွေရှိရမလား။အဆိုရင်တော့စီးရောင်းစီစဉ်ရနေပြီးတော့ Master ရဲ့ CH3 ကားလေးကြောင့်မင်းမြန်တင်ဆက်ပေးသွားမှာဖြစ်ပါတယ်။โอเค ရှင်မန်စတာရှိုးရူမ်မှာကြိုဆိုပါရစေ။တင်္ဂလာပါအမ။ဒီကားလေးကိုဝယ်ယူခြင်းဘာလို့ဝယ်ယူတင်လဲဆိုတာလေးကိုလည်းအတူကြုံလေးရှင်းပြပေးပါဦး။ဒီကားလေးကစမောလ်ကားလေးလည်းဖြစ်တယ်။ညီမတို့အခေါ်ပါနဲ့ဆို Missa SUV ပေါ့နော်။သူကမြန်မာကားရော့ဖ်တဲ့ကြီးကအဝတ်2018မှာမစ္စာ SUV ကားရော့ဖ်တဲ့ကြီးရဲ့အဝတ်ဆုရထားရလည်းဖြစ်တယ်မှာဟုတ်ပြီးတော့သူက engine power 2.0 ဖြစ်တဲ့အပြင်ကိုသူ့ရဲ့ design တွေကလည်းကိုတို့ ဆိုတော့ motion design လေးနဲ့ဒီဖွဲ့စည်းတိစောက်ထားဖြစ်တဲ့အတွက်ကြောင့်အရန်ဟိုမှာအမားဒရက် fashion ဖြစ်ပြီးတော့ design အရန်ကြွကြွလေးနဲ့ဖြစ်စေရပြီးတော့သူက sky edit နီးပညာလည်းသုံးမိထားရဲ့အမား။အော်အဲ့ဒီနီးပညာသုံးလဲဆိုတော့သူကပါပို့ပြီးတော့ထူးကြပြီးတော့ sky edit နီးပညာကဘယ်လိုမျိုးသုံးမိထားလဲဆိုတော့သူက engine body transmission chassis ဆိုင်လေးမျိုးနဲ့ပေါင်းဆက်ပြီးတော့ဖွဲ့စည်းပေးထားတာ engine ဆိုရင်လည်းစီစားအရန်တက်တာရဲ့ body ဆိုလို့ရှိရင်လည်းအဲကြည်ကြည်လက်လက်လေးဖြစ်စီရဲ့ daylight လေးလည်းပါတယ်ပြီးရင်နောက် back sensor လည်းပါတယ်ဒီမှာလေး mission mind solution လေ gear shifting လုပ်တဲ့အခါမှာအရန်ကို smooth ဖြစ်စေရဲ့အဲ suspension ဆိုလို့ရှိရင်လေ lightweight ကိုသူကအပေါ်ပါဆုံးဖြစ်အောင်လုပ်ပေးထားတဲ့အတွက်ကြောင့် DRI ကိုင်တဲ့အခါမှာကားကိုယ်မှာဆိုလို့ရှိရင်ကားနဲ့တသားဖြစ်တဲ့ feel ကိုသူကပေးစေရဲ့သူ့ရဲ့ဟို safety band တွေပါ brake system တွေရောဘယ်လိုမျိုးတွေရှိရလဲသူ့မှာပါလဲဆိုလို့ရှိရင်အဲ lane departure ပါတယ်ပြီးရင်နောက်တစ်ခု smart city brake လဲပါတယ်ဒီ CH3 မှာဆိုလို့ရှိရင်လေ CH3 ရဲ့ smart city brake ဟာသူကကားမောင်းနေနေအရှိန်နဲ့မောင်းနေလို့ရှိရင်ဒီအရှိရနေပြီးတော့ဗောနော်ရုတ်တရက်ဖြစ်ပေါ်လာတဲ့အန်ရီတွေကိုသူက lever လည်းနင်းထားစရာမလိုဘူး brake လည်းနင်းထားစရာမလိုဘူးသူ့အလိုလိုသူကအရှိန်ကို short ချပြီးရဲ့ system ကို smart city brake လို့ခေါ်တာဗောနော် eye system လေးလည်းပါတယ်နောက်တစ်ခု lane departure လည်းပါတယ် lane departure ကတော့ညီမတို့ဒီ highway တော်လကောင်းဒီခီးသွားနေလို့ရှိရင်သူကကိုယ့်ရဲ့ lane ကတခြား link နဲ့ရောက်သွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ link နဲ့ပြန်ပြီးတော့ပြန်ရောက်စေရဲ့နည်းပညာကို link departure လို့ခေါ်တယ်အဲ့ဒီ safety bind လေးလည်းထည့်ပေးထားရဲ့အပြင်ပြီးလို့ရှိရင် hazard display ဆိုတဲ့နည်းပညာလေးလည်းထည့်ပေးထားတယ် hazard display ကအမှတိုင်ခွက်ကိုကြည့်စရာမလိုဘူးကွာအဲကိုယ့်ရဲ့မျက်လုံးရဲ့တက်တက်မှာပဲဒီ hazard display လေးမှာကိုမောင်းနေ kilo က 40 လား 60 လား 80 လားဆိုတာကိုညင်ခွေးရဲ့ရှေ့တက်တက်မှာ ကြည့်လို့ရတဲ့အတွက်ကြောင့်အရန်ဟိုမှမမြင်နိုင်တဲ့အန်ရီရာနေရုပ်တရက်ဖြစ်ပေါ်လာတာတွေကိုသူကကာကွယ်ပေးရပေါ့နော် safety bind ဒါဆိုဒီအတွင်းမိုင်းအောင်သူမှာဘာတွေထူးကြရရှိလဲအတွင်းမိုင်းမှာသူကဘာတွေထူးကြလဲဆိုလို့ရှိရင်ဒီ test screen display လေးပါမယ်ပြီးရင် test screen display ကိုသူ control လုပ်တဲ့ command and control လေးပါမယ်အာညီမတို့ဘလို့ဟို step လေးလောက်ကြည့်အောင်နော်ဟာဆက်လို့ကြည့်အောင် ဟာ ကားမောင်းနေရင်ねကီလိုနည်းနည်းပေါ့နော်တက်လာပြီဆိုလို့ရှိရင်သူကဒီ test screen ကအလိုလိုနေရင်ね decibel ဖြစ်သွားမယ်ထိခိုက်မှုဖြစ်မှာဆိုလို့ဒီဟာလေးနဲ့ control လုပ်ရပါဘောနော်ဟုတ်မိုက်တယ်နော် control လုပ်ရရပြီးလို့ရှိရင်ကိုသွားကျင်တဲ့ entertain ပေါ့နော် music သွားမလားဒါမှမဟုတ်လို့ရှိရင်တခြားဘယ်ဘိုင်းကိုသွားမလဲပေါ့နော်ဒါလေးနဲ့ control လုပ်ပြီးတော့
ကိုလိုချင်တဲ့ဒါကြတော့ဟိုဟာပေါ့ volume control လေးပါ steering volume control လေးပါတယ်တက်ဆဲရ3ခုပေါ့နော်ဒီကနေရဆဲရတယ်အဲ့လိုမျိုးပေါ့နော်နောက်တစ်ခုပါထူးခြားချက်ပါလဲဆိုတော့ sport mode sport mode ကကြတော့သူကပို့ပြီးတော့အင်ဂျင်ပို့ပြီးတော့ယုံကပိုကောင်းတယ်ပြီးရခါကျရင်သူကအပီယံသူကမြင့်ပေးရဲ့အတွက်ကြောင့်မို့လို့အင်ဂျင်ရဲ့အဲယုံအထားပို့ပြီးတော့ကောင်းပြီးတော့ကားနဲ့အဲကိုနဲ့တသားတဲ့ဖြစ်တဲ့ feeling ကိုသူကပေးတယ်လူငယ်တွေပို့ပြီးတော့ကြိုက်တယ်ပေါ့နော်ဟုတ်တယ် sport mode ပါတဲ့အတွက်ကြောင့် sport အနေနဲ့လည်းအသုံးပြုလို့ရမယ်jasper တွေတရားတွေကဒါဘာသားလဲမှာအာ तू ကလေတာအောင်မ sensitive leather လို့ခေါ်တယ် तू အဲ့ leather လေးနဲ့အသုံးပြုပေးထားတယ်အဲ့တခုပြီးလို့ရှိရင် तू ကဒီမှာဆိုလို့ရှိရင်အချို့ချုပ်လေးနဲ့ तू က soft touch လေးလုပ်ပေးထားတယ်အဲ့တော့ကြောင့်မလို့ feeling ကပေါ့လေဒီမှာဆိုလို့ရှိရင်လဲ steering မှာလဲ steering အချို့ချုပ်တဲ့ကြောင့်မလို့ steering ကိုင်ရတာပို့ပြီးတော့smooth ဖြစ်တယ်ပေါ့နော်ပြီးရင်နောက်တစ်ခု cruise control ပါမယ် volume control ပြီး bluetooth voice command ပါမယ်နောက်တစ်ခုကကြတော့ပါမလဲဆိုတော့ rain sensor လည်းပါမယ် rain sensor ပါမယ်ပြီးနောက်စနတော့ညီမပြောသလိုပဲ back camera လည်းပါမယ် back sensor လည်းပါမယ် back camera ကတော့ screen မှာပေါ်နေမှာပေါ့နော်ဟုတ်ဟုတ်แต่ตะมองอ่ะแหละยังอเซนจีเยตัวนี้มิไซส์สุบิ๊ดเลยกูเนี่ยจิ๊ดๆเล็กๆตะตาได้ผิดสีเยกาลีอ่ะเลยฉิเล็กๆเสียอ่ะเลยตลอดๆเมียๆอ่ะยังหูมาใจจ๋าเยนาวบายตลอดๆเลยยาวมาในกาตะสีเยมาป่าล่ะป่ะเนาะSUV small size ဖြစ်တဲ့အတွက်ကြောင့်သူ့နေရာလေးနဲ့သူတော့သူကျေပေးထားရယ်ပေါ့နော်ဒီအဖုံးကဆိုလို့ရှိရင်လည်းပါပေးရဲ့အတွက်ကြောင့်မလို့သူဒီနောက်ထဲမှာထည့်ထားတဲ့ပစ္စည်းတွေရဲ့အနံ့တွေတခြားအနံ့သက်တွေအတွင်းထဲကိုမဝင်တော့ဘူးပေါ့နော်ပြီးရင်ဒီ spare wheel လည်းပါတယ်အောက်မှာ giant spanner ပါပါတယ်ဟုတ်ပါလေနောက်လဲလို့ရပြီးတော့ခါကြတော့ခုံလည်းအရှိကိုပေါ့နော်လှဲလိုက်လို့ရတယ်အဲ့တော့ကြဲကြဲဝန်းထိုင်နေတဲ့လူတွေအတွက်လည်းပို့ပြီးတော့အဆင်ပြေပြီးတော့ပစ္စည်းရေးပါတယ်အဲပို့ပြီးတော့တင်နေတဲ့လူတွေအတွက်လည်းအဆင်ပြေဖြစ်စီရပါဘို့ဟုတ်ဒီကားလေးကိုကြိုက်သွားပြီဆိုတော့ဝယ်မယ်ဆိုရင်ဈေးနှုန်းလေးတွေရှိဘယ်လိုရှိမလဲပြီးတော့ဘယ်လိုဝယ်လို့ရမလဲဆိုတာလေးကိုပြောပြပါဒီကားရဲ့ဈေးနှုန်းလေးကတော့နေတိုင်းစင်နဲ့ဝယ်ယူမယ်ဆိုလို့ရှိရင်သူကဒေါ်လာ 4,800 ပါဟုတ်အမအနေနဲ့ရန်ကုန်လိုင်းစင်လိုချင်တယ်ဆိုလို့ရှိရင်တော့ဒီရန်ကုန်လိုင်းစင်ဈေးကတော့သူက 5,600 ရောင်းချပေးတယ်ဝင်ငွေကတော့ဟိုအမတို့ငွေယူရှိရင်ငွေယူဟိုတတခွင့်လျှောက်ပေါ့နော်ဝယ်ယူမရှိဘူးဆိုလို့ရှိရင်တော့ဝယ်သားပေးပြီးတော့ဝယ်ယူရရှိနိုင်ပါတယ်ကက်ရှ်တောင်းလဲဝယ်ယူလို့ရတယ်လို့ငွေဒီငွေစင်လဲဝယ်ယူလို့ရတဲ့အပြင်ကိုသူက higher purchase စနစ်နဲ့လဲညီမတို့ဘန်နေနဲ့ချိတ်ဆက်ပြီးတော့လဲရောင်းချပေးထားပါတယ်ဘန်နေကတော့သူက ARB ဘန်ရှိတယ်ပြီးတော့ဟို CB ဘန်ရှိတယ်ပြီးတော့နောက် Yuma ဘန်နေနဲ့လဲချိတ်ဆက်ပေးထားပါတယ်အမအစင်ကြီးရဲ့စိုက်နှစ်သက်တဲ့ဘန်နဲ့ဝယ်ယူနိုင်ပါတယ်ဟုတ်အာပြီးတော့ service ပိုင်းနေရာကိုဘယ်လိုမျိုးရှိလဲ service ကကြတော့သူက3ကီလိုမီတာတသိန်း running ပေးထားတယ်သူက engine နဲ့ gear box ကိုပေါ့နော်ဟုတ်ပုံမှန်တော့ maintenance လေးပုံမှန်လာလုပ်ပေးပေါ့နော်အဲ့ခါကြလို့ရှိရင်တော့သူကဒီ battery နဲ့ဒီ electric ပိုင်းလေးတွေဆိုလို့ရှိရင်เนาะကီလိုမီတာသူက
2000အတွင်းမှာတစ်နှစ် run ပေးထားပါတယ်ဟုတ်အာဆိုလို့ရှိရင်ဒီကားလေးကိုဝယ်ယူဖို့အတွက်ဆုံးဖြတ်လိုက်ပြီပေါ့အာဆုံးဖြတ်လိုက်ပြီဒါပေမဲ့ဟိုဆမ်းမောင်းကြည့်လို့ရောရမှာမဟုတ်လား That's right ဒီဘာကြီးလည်းရှိရလေ That's right မောင်းကြည့်ခြင်းနဲ့ဆိုလို့ရှိရင်လည်း That's right အာမောင်းကြည့်ခြင်းတော့ပေါ့အာမောင်းကြမယ်ကဲအခုဒီ master ရဲ့ CSV ကားလေးကိုစမ်းသပ်မောင်းကြည့်ဖို့အချိန်ရောက်ပြီ။ဒါမလို့ဒီကားလေးရဲ့အားသာချက်တွေနဲ့သူ့ရဲ့ဆွမ်းဆောင်ရည်တွေဘယ်လောက်ရှိလဲဆိုတာကိုကျမနဲ့အတူစမ်းပြီးတော့မောင်းကြည့်လိုက်ကြမယ်နော်။လာ။ဒီကားလေးမှာသူဆက်နှုံလို့ပြီးချင်းသူ့ရဲ့ထူးခြားချက်လေးအရင်ဆုံးတွေ့ရဲ့။ဒါကတော့သူရဲ့ head up display လေးရနေပြီးတော့ဟိုဒီဆက်နှိုးလိုက်တာနဲ့သူတက်လာတဲ့အပေါ်ပေါ့နော်ဒါလေးကဘာလို့ပြလဲဆိုရင်ဒိုင်ကွက်မှာသူကိုမောင်းနေတဲ့ကားမောင်းတဲ့နှုံးကိုဒိုင်ကွက်မှာကြည့်ကြရမလို့ဒီ head up display ရနေပြတယ်သူလီပါလေးနည်းနည်းလေးနင်းအောင်လဲဟိုအရန်ဟိုယုံတယ်လို့ပြောလို့ရတယ်ဒီကထိုင်ရတာလဲသက်သောက်သက်သာရှိရယ်ဆို SUV ကားဆိုပေမဲ့လဲသူက sport type ပုံစံမျိုးလှုပ်ထားရဲ့အတွက်ကြောင့်ရန်အဆင်ပြေတယ်ပြီးတော့သူ့မှာဒီ average တွေပါတဲ့အတွက်ကလည်းဒါ sport type တွေမှာလည်း average တွေပါတယ်ဆိုတော့သူလုံးဝဟို sport type ပုံစံဖြစ်စေချင်တယ်ပေါ့နော်ပြီးတော့ဒီကားမှာ cruise လဲပါတယ် keyway သွားလို့ရှိရင်ရန်အဆင်ပြေတယ်ကားကိုစဉ်းစားနေတဲ့သူတွေအတွက်ဒီ CX3 ကားလေးအကြောင်းကိုမေးလည်းမေးမြန်းပြီးသွားပြီးအစမ်းလည်းမောင်းကြည့်ပြီးသွားပြီဆိုတော့တည်တည်လောက်သိမယ်လို့လည်းထင်ပါတယ်ဒီကားလေးကိုမောင်းကြည့်တဲ့အချိန်မှာတိရရအရန်ကိုကြိုက်ပါတယ်ဒီ Mitsubishi SUV ကားလေးကဆိုလို့ရှိရင်မြို့တွင်းမှာပဲဖြစ်ဖြစ်လမ်းကျန်းတဲ့မြို့ပြင်တွေမှာပဲဖြစ်ဖြစ်မောင်းရတာအရန်ကိုအဆင်ပြေလို့ထင်ပါတယ်ဒါကြောင့်မလို့ဒီကားလေးကိုဒီမောင်းကြည့်ပြီးတဲ့အချိန်မှာအရန်သဘောကျပါတယ်ဒီစီးတော့ရင်စီစဉ်လေးမှာညီမကတော့မော်ဒယ်တယောက်ဆောင်မေတီလေးဖြစ်ပါတယ်